တရားတစ်ခုအနေနဲ့ရိုက်ဖို့ကျွန်တော်ကပြင်ဆင်ထားတာပေါ့နော်အဲအဲ့တော့ကလည်းကျွန်တော်ကနာမည်ရဲကိုလို့တော်ဆိုရောပေးထားတာဗျာပေးတော့ကျွန်တော်ဒီစင်စားပေါ့ရိုက်ခုခွင့်ကိုတင်တဲ့ခါကျတော့ဒီကိုလို့တော်ဆိုတဲ့ဟာကိုလည်းတော့မရဘူးပေါ့နော်ဘသူလေးလဲပေါ့နော်ဘယင်ကဘသူလဲအဲနောက်ပြီးတော့အဲ့ရဲ့ဘသူလေးပါလဲဘယ်သမိုင်းမှာဘယ်အချိန်မှာဖြစ်တာလဲဆိုတော့တမိုင်းနောက်ခံအချိန်ကြီးချက်လိုက်ကိုကျွန်တော်တေးတာတောင်းတော့ကျွန်တော်ကမပေးနိုင်ဘူးဗျာအော်ဒီဇက်ကိုကျွန်တော်ဆက်ပြီးတော့လုံဖို့တော့ကနောက်ထပ်အချိန်ကြီးတစ်ခုပြောင်းလဲมาရမယ်ပေါ့ဒီအင်္ဂလိပ်ကိတ်ကိုပြောင်းလိုက်တယ်အင်္ဂလိပ်ကိတ်ကကျွန်တော်ဒီမြေပိုင်ရှင်ချစ်တီးတွေနဲ့ပတ်သက်တဲ့ဇာတ်လမ်းတစ်ခုကိုကျွန်တော်ကဖန်တီးလိုက်တယ်ပေါ့ဖန်တီးလိုက်တော့ဒီလိုမျိုးတမင်နဲ့ပတ်သက်တဲ့တက်ချာတွေပါလာတာပေါ့လေအဲ့လိုတက်ချာတွေပါလာမယ်ဆိုတော့ကျွန်တော်ကပို့ပြီးတော့ charges ကများမှာပေါ့များမယ်ဆိုတော့ကျွန်တော်ကအဲ့လိုထပ်ပြီးစကားထပ်ပြောလိုက်ကြည့်တော့ကိုစာမရှိမှာအဲ့ဒီမလေးရှားကနေပြီးတော့ပတ်သက်တဲ့အဲ့ဒီ producer တရားပေါ့နော် producer နဲ့ distributor ကနေကျွန်တော်ဆက်သွယ်တယ်ပေါ့ဆက်သွယ်လာတယ်အဲ့ဒါ Panama movie brand ကိုရိုက်လိုက်ပေါ့နော်ဒီ Panama movie စာတွေအကုန်လုံးပြလို့ရတဲ့ဘယ်နေရာမှာမဆိုလေဒါနားလည်နိုင်လေဆိုတော့အခြေအနေတစ်ခုရှိရဲ့ budget တစ်ခုတုံးပြီးတော့ရိုက်လိုက်ပေါ့အဲ့ဒါဆိုရင်တော့အဲ့ဒီ India platform တစ်ခုမှာကျွန်တော်ပြလို့ရမယ်ပေါ့နော်အဲ့ဒါဆိုရင်လည်းမဆိုးပါဘူးပေါ့ကျွန်တော်စဉ်းစားတာဒါဆိုရင်တော့လေအဲ့ဒီလိုမျိုး budget တစ်ခုတုံးရမယ်ဆိုရင်ဒါတုံးပြောတာပေါ့နော်အဲ့ကျွန်တော်မျှော်လင့်လို့ရပါဘူးအဲ့ရအောင်ကျွန်တော်ကဒီအရ budget တခုအနေနဲ့အဲနည်းနည်းဖြတ်ထထုတ်သုံးပြီးရိုက်လိုက်တာပေါ့တဘာဝဆက်မှတ်မှုအတွက် current ချစ်ညစ်နေကြမလို့တော့ပါဘူး narrow အရာဘတ်ဆောင်တုံးတဘာဝအုံးလို့မြန်မာပြည်တွင်ပထမဦးဆုံးထုတ်လုပ်သည်အဲ့မဒီနေ့ပွဲလေးကတော့အခြားဟောမဟုတ်ပါဘူးကျွန်တော်ဒီရိုက်မဲ့သူအချင်းကျွန်တော် meeting လုပ်တာပေါ့နော် meeting လုပ်ရင်းနဲ့ပဲအဲ့လိုပေါ့ဟောပေါ့အခုကိုစီလုံးရဲ့ဟာနဲ့ပတ်သက်လို့ကျွန်တော်နည်းနည်းလေးပြောပြထားချင်တာရှိလို့အဲသူကစာနေစစ်ချက်ခေါ်လိုက်မယ်ဆိုတာခေါ်လိုက်လို့ဒါနဲ့ခေါ်လိုက်တော့ကျွန်တော်တို့ပထမရိုက်ဖို့ကအဲဒီအောင်ပထမရိုက်ဖို့ကကျွန်တော်ရိုးရိုးပါပဲရိုးတရားတစ်ခုအနေနဲ့ရိုက်ဖို့ကျွန်တော်ကပြင်ဆင်ထားတာပေါ့နော်အဲအဲ့တော့ကလည်းကျွန်တော်ကနာမည်ရဲကိုလို့တော်ဆိုပြီးတော့ပေးထားတာဗျာပေးတော့ကျွန်တော်တို့ဒီစင်စားပေါ့ရိုက်ခုခွင့်ကိုတင်တဲ့ခါကျတော့ဒီကိုလို့တော်ဆိုတဲ့ဟာကိုလည်းတော့မရဘူးပေါ့နော်ထောက်ညွန်ချက်ပြန်လာတာကနောက်တစ်ခါကျတော့အဲ့တော့ကျွန်တော်ကအဲဟိုးတော့ကဘီရင်ပေါ့နော်နိုင်ငံဘီရင်တပါးဒီမြန်မာရဲ့နောက်ဆုံးဘီရင်နေတဲ့ပတ်သက်တဲ့ဇိုင်းဖွဲ့ကြီးထားတာပေါ့လေဆိုတော့ထောက်ညွှန်ချက်ကဘာပြန်ပြေးလဲဆိုတော့ဘယ်သူတွေလဲပေါ့နော်ဘီရင်ကဘယ်သူလဲအဲနောက်ပြီးတော့အဲ့ရဲ့ဘယ်သူတွေပါလဲဘယ်သမိုင်းမှာဘယ်အချိန်မှာဖြစ်တာလဲဆိုတော့တမိုင်းနောက်ခံအချိန်ကြီးချက်လိုက်ကိုကျွန်တော်တေးတာတောင်းတော့ကျွန်တော်ကမပေးနိုင်ဘူးခင်ဗျာဘာလို့မပေးနိုင်လဲဆိုတော့ကျွန်တော်ကအဲ့လိုမျိုးလဲဇလန်းဖွဲ့ကြီးထားတာမဟုတ်ဗျာကျွန်တော်ဇလန်းဖွဲ့ကြီးထားပုံကဟိုစိတ်ကူးရင်ဖွဲ့ကြီးထားဖြစ်တဲ့ကြောင့်ဘယ်ဘီရင်ဘယ်လို့ကျွန်တော်မပြောပြနိုင်အောင်နော်ပြောပြနိုင်အောင်ကျွန်တော်အဲ့ဒါတော့အော်ဒီဇက်ကိုကျွန်တော်ဆက်ပြီးတော့လုံဖို့တော့ကနောက်ထပ်အခြေအနေတစ်ခုပြောင်းလဲมาရမယ်ပေါ့ပြောင်းလဲมาရမယ်ပေါ့ဆိုတော့ကျွန်တော်ကအဲ့တော့ဟိုပေါ့ဒီအင်္ဂလိပ်ကိတ်ကိုပြောင်းလိုက်တယ်အင်္ဂလိပ်ကိတ်ကကျွန်တော်ဒီမြေပိုင်ရှင်ချစ်တီးတွေနဲ့ပတ်သက်တဲ့ဇာတ်လမ်းတစ်ခုကိုကျွန်တော်ကဖန်တီးလိုက်တယ်ပေါ့ဖန်တီးလိုက်တော့ဒီလိုမျိုးတမင်နဲ့ပတ်သက်တဲ့တက်ချာတွေပါလာတာပေါ့လေအဲ့လိုတက်ချာတွေပါလာမယ်ဆိုတော့ကျွန်တော်ကပို့ပြီးတော့ charges ကများမှာပေါ့များမယ်ဆိုတော့ကျွန်တော်ကအဲ့လိုထပ်ပြီးစကားထပ်ပြောလိုက်ကြည့်တော့ကိုစာမရှိမှာအဲ့ဒီမလေးရှားကနေပြီးတော့ပတ်သက်တဲ့အဲ့ဒီ producer တရားပေါ့နော် producer နဲ့ distributor ကနေကျွန်တော်ဆက်သွယ်တယ်ပေါ့ဆက်သွယ်လာတယ်အဲ့အဲ့ Panama movie brand ကိုရိုက်လိုက်ပေါ့နော်ဒီ Panama movie စာတွေအကုန်လုံးပြလို့ရတဲ့ဘယ်နေရာမှာမဆိုလေဒါအောင်နားလည်နိုင်လေဆိုတော့အခြေအနေတစ်ခုရှိရဲ့ budget တစ်ခုတုံးပြီးတော့ရိုက်လိုက်ပေါ့အဲ့ဒါဆိုရင်တော့အဲ့ဒီ India platform တစ်ခုမှာကျွန်တော်ပြလို့ရမယ်ပေါ့နော်အဲ့ဒါဆိုရင်လည်းမဆိုးပါဘူးပေါ့ကျွန်တော်စဉ်းစားတာဒါဆိုရင်တော့လေအဲ့ဒီလိုမျိုး budget တစ်ခုတုံးရမယ်ဆိုရင်ဒါတုံးပြတာပေါ့နော်အဲ့ကျွန်တော်မျှော်လင့်လို့ရပါဘူးအဲ့ကြောင့်ကျွန်တော်ကဒီအရ budget တခုအနေနဲ့အဲနည်းနည်းဖြတ်ထထုတ်သုံးပြီးတော့ရိုက်လိုက်တာပေါ့ရရပြင်မြတ်ဟိုကျွန်တော်၈လဟိုပေါ့20လောက်မှရိုက်မှာပါ20တော့မဟုတ်ပါဘူးသူတို့ကကျွန်တော်တို့ distribute လုပ်ပေးမယ်ဆိုတဲ့သဘောပါပဲဟိုကနေပဲကျွန်တော်တို့ဘလုံးပါမဟုတ်ကျွန်တော်အိမ်ကတယောက်တည်းကပဲဒီဟာနဲ့ပတ်သက်လို့အကုန်လုံးကိုကျွန်တော် produce လုပ်တာလေဖတ်ဆက်မဟုတ်ပါဘူးသူတူတာမန်ထားကြတော့ကျွန်တော်များတော့တည်တာလေဗျာဘယ်လိုများမှာလဲဆိုတော့ကျွန်တော်ခုဟိုပေါ့နော်ကျွန်တော်ရိုက်ကူရို့ကျွန်တော်တည်ချာလေးပြန်ပြီးတော့ကြီးကြီးလေးလေးလုပ်တာတော့မှ2500လောက်တော့တော့ပါဘူးနော်3000ဒီဘက်တော့လည်းရှိမှာပေါ့ဒါအတန်မပါပါညာဆိုတော့လေဟိုပြောတော့ promotion ZA တို့ပေါ့ရှိအောင်ပဲဗျာဆိုတော့အဲ့ဒါတွေထဲမှာတွေ့ပဲနေရိုက်ကူအပီးရဲ့အထီးလောက်လောက်ရှိတယ်ကျွန်တော်ကရိုက်ပြီးတော့ယုံနေတဲ့ခါကျရင်လည်းတေချာလေးအကြည့်ပေးပါဘောကျွန်တော်လည်းကောင်းကောင်းငန်းငန်းထိုက်လိုက်တယ်ဖြစ်အောင်ဟိုစူးစမ်းထားတာပါပဲဟုတ်ကဲ့ကျေးဇူးပါဗျာ